ပေါ်အောင်ပလာတဲ့ సై တော့တူပုံစံမျိုးနဲ့ဖန်လို့ရပါတယ်ပထမတမျိုးကကျတော်တို့ flip ဖြစ်ပြီးတော့ဒုတိယတမျိုးက face flip ဖြစ်ပါတယ်ပေါ်အောင် flip လုပ်တဲ့အချိန်မှာဘောလုံးရဲ့အပေါကျမ်းကိုပွတ်သွင်းရပါပြီတစ်ဖက်ကလာတဲ့ဘောလုံးက సై တော့ဖြစ်တဲ့အတွက်ဘောလုံးရဲ့အလယ်တည့်တည့်၃နိုင်နေရာလောက်ကိုထိပြီးတော့ပွတ်သွားမယ်ဆိုလို့ရှိရင်တော့ဘောလုံးက outside ဖြစ်သွားမှာပါဘောလုံးရဲ့အပေါကျမ်းကိုထိပြီးတော့ရှေ့ကိုပွတ်သွင်းရပါပြီ flip လုပ်တဲ့အချိန်မှာသတိထားရမှာလက်ကိုအနောက်ကိုအတိုင်းမလွှဲပါနဲ့ ခြေောက်နဲ့လက်နဲ့အတူတူတက်ပြီးရဘောလုံးကိုပွတ်သွားလို့ရှိရင်ရပါပြီဖေးဖလစ်လည်းထူနီတူပါပဲဖေးဖလစ်ကဘောလုံးရဲ့အလဲကိုထိပြီးရဘေးကိုပွတ်သွားလို့ရှိရင်ရပါပြီဘေးကိုတိုက်ရိုက်ဒီလိုပွတ်သွားတာမဟုတ်ဘဲအရှိကိုတွန်းပြီးရဘေးကိုပွတ်သွားတဲ့ပုံစံမျိုးဖြစ်ရပါမယ်တို့လက်ကောက်ဝတ်ကိုဖြှော့ထားရပါမယ်လက်ကိုတင်းပြီးရအရှိကိုတွန်းသွားတဲ့ပုံစံမျိုးမလော်ရပါဘူးလက်ကိုဖြော့ပြီးရအရှိကို အားထုတ်လိုက်တဲ့ပုံစံမျိုးဖြစ်ရပါမယ်။